မြန်မာနိုင်ငံရဲ့အကြက်တဲကိုဖြည့်ရှင်းနေမှုမှာတိုးတက်မှုအလွန်နှေးကွေးတာဟာစိတ်ပျက်စရာကောင်းတယ်လို့စင်ကာပူနိုင်ငံသား၏ဝန်ကြီးဗီဗီယန်ဘာလာခရစ်ချန်နန်ကဇွန်လ9ရက်မှာပြောကြားပါတယ်။လက်ရှိတရုတ်နိုင်ငံချုံချင်းမြို့မှာအာဆီယံတရုတ်နိုင်ငံသား၏ဝန်ကြီးများအထူးအစည်းအဝေးကိုပြုလုပ်နေပြီးအစည်းအဝေးမှာထက်သွင်းဆွေးနွေးကြတဲ့အကြောင်းအရာတွေထဲကိုဗစ် -19 တိုက်ဖျက်ရေးတောင်တရုတ်ပင်လယ်အရေးတို့အပြင်မြန်မာအရေးလည်းပါဝင်ပါတယ်။မြန်မာနိုင်ငံမှာအကြမ်းဖက်မှုပြိပကတွေအများဆုံးရပ်တန့်မှုဖမ်းဆီးထားသူတွေကိုပြန်လွှတ်ပေးဖို့သက်ဆိုင်သူဘက်အားလုံးအကြားအဓိပ္ပာယ်ရှိတဲ့ညှိနှိုင်းဆွေးနွေးမှုတွေမြင်ရဖို့တောင်းဆိုခဲ့တယ်လို့စင်ကာပူနိုင်ငံသား၏ဝန်ကြီးဗီဗီယန်ကသတင်းစာရှင်းလင်းပွဲမှာပြောပါတယ်။မြန်မာနိုင်ငံမှာရင်ကြားစစ်ညှိနှိုင်းမှုစစ်မှန်တဲ့ဆန္ဒရှိမှအာဆီယံအထူးကိုယ်စားလှယ်ခန့်အပ်တာဟာအဓိပ္ပာယ်ရှိမယ်။ဒီကိစ္စကိုတော့ဆောင်ရွက်နေသေးပဲလို့မစ္စတာဗီဗီယန်ကပြောသွားပါတယ်။ဆက်လက်ပြီးနိုင်ငံသား၏ဝန်ကြီးဗီဗီယန်ကမြန်မာအရေးကိုဖြည့်ရှင်းတဲ့နေရာမှာတိုးတက်မှုအတော်လေးနှေးကွေးနေတဲ့အတွက်စိတ်ပျက်မိကြောင်းထိခိုက်တိုက်ဆုံနေတဲ့အရသားတွေရှိနေသေးဆိုတာနိုင်ငံရေးအကျဉ်းသားတွေပြတ်မလွတ်သေးတာအဓိပ္ပာယ်ရှိတဲ့ဆွေးနွေးညှိနှိုင်းမှုတွေဖြစ်မလာသေးတာကိုတည်ကြောင်းလဲပြောပါတယ်။အာဆီယံရဲ့မူဝါဒကဝယ်မဆွတ်ဖက်ရတယ်လို့အဆုံးသတ်ကြရင်မြန်မာပြည်ရဲ့အနာဂတ်ကိုမြန်မာပြည်သူတွေသာဆုံးဖြတ်ရမှာဖြစ်ကြောင်းဒါပေမဲ့အာဆီယံဟာအထောက်အကူပေးဖို့ညှိနှိုင်းမှုတွေအဆင်ပြေအောင်ကူညီဖို့အသင့်ရှိကြောင်းစောင့်ဆိုင်းဖို့တော့လိုကြောင်းစိတ်ပြည့်စရာကောင်းပေမဲ့မျှော်လင့်ချက်ကိုမစွန့်လွတ်ဖို့လိုကြောင်းလဲနိုင်ငံသားရေးဝန်ကြီးကပြောခဲ့ပါတယ်။အင်ဒိုနီးရှားနိုင်ငံသား၏ဝန်ကြီးရန်နိုမာဆူဒီကတော့အာဆီယံဘုံသဘောညွှန်ကြီးချက်၅ချက်ကိုအမြန်ဆုံးအကောင့်ထည့်ဖော်ဖို့တောင်းဆိုခဲ့တယ်လို့သိရပါတယ်။ခြုံချင်းမြို့မှာ၂ရက်ကြာပြုလုပ်မဲ့အာဆီယံတရုတ်နိုင်ငံသား၏ဝန်ကြီးများအစည်းအဝေးဟာအာဆီယံတရုတ်ဆက်ဆံရေးနှစ်30ပြည့်နှစ်လည်တိုက်ဆိုင်နေပါတယ်။